အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Zen and E Library ကနေကြိုဆိုလိုက်ပါတယ်။ကျမတို့ရဲ့ဒီ channel လေးကတော့မြန်မာနိုင်ငံရဲ့တမိုင်းဆိုင်ရာစိတ်ဝင်စားစရာတွေ၊ဒဏ္ဍာရီဆန်းဆန်းအကြောင်းအရာတွေ၊ဘာသာရေးဆိုင်ရာမှတ်သားစရာတွေ၊ဝိညာဉ်လောကဆိုင်ရာအဖြစ်အပျက်တွေ၊စာပေနဲ့ယဉ်ကျေးမှုဆိုင်ရာလည်လာမှုတွေအပါအဝင်စိတ်ဝင်စားစရာ၊သုတ္တ၊ယတ္တအစီအစဉ်တွေကိုတင်ဆက်ပေးသွားမှာပါ။ဒီလိုတင်ဆက်တဲ့နေရာမှာကျမတို့လ ీల ာတွေ့ရှိဖက်မိသမျှကိုမျှဝင်တင်ဆက်ပြီးသွားမှာဖြစ်တာကြောင့်ကြည့်ရှုနိုင်ဖို့ဖိတ်ခေါ်လိုက်ရပါတယ်။အားလုံးပဲမင်္ဂလာပါဗျမိတ်ဆွေပေါင်းကျမ်းမာချမ်းသာရှိကြပါစေဗျ။ကျွန်တော်တို့အခုဒီနေ့ဒုတိယပိုင်းအနေနဲ့ကကျွန်တော်တို့ပြီးခဲ့တဲ့ပထမပိုင်းမှာတင်ဆက်ခဲ့တာကတိုက်ပွဲစတင်ဖြစ်ပေါ်တဲ့အကြောင်းလေးနဲ့ Israel ပြောတဲ့ Hamas တို့ရဲ့ရဆက်မှုပြီးသွားတော့ Israel တောင်ဝင်ရှိသူတွေရဲ့ပြိုကျမှုတွေ Israel ရဲ့တုံ့ပြန်မှုတွေ American ရဲ့ရည်ပုံတွေနဲ့ Israel ပေါ်နိုင်ငံတကာရဲ့ရည်တည်မှုအခြားသောနိုင်ငံတွေရဲ့အမြင်နဲ့ရည်တည်မှုတွေကိုတင်ပြခဲ့ပြီးဖြစ်ပါတယ်။အခုဒီဘက်မှာကတော့ဒုတိယပိုင်းမှာကတော့စစ်ပွဲပဲချိန်မှာစတင်ခဲ့တာလေဆိုတာရင် Israel နိုင်ငံအတွင်းမှာမကြုံဘူးလောက်ကြီးမားခဲ့တဲ့ဆန္ဒပြပွဲတည်းရဖြစ်ပေါ်ခဲ့မှုတွေအကြောင်းရင်းပြီးတော့အစရိထောက်လန်းကြီးနဲ့ပတ်သက်လို့အများရဲ့အမြင်ပြီးတော့ပြောကြမှုတွေပြီးတော့ Hamas ဆက်ပွဲရဲ့ကျူးလင်ပြင်ဆင်မှုတွေပြီးတော့ Hamas တို့တုံးတဲ့လက်နက်တွေအကြောင်းပြီးတော့ဒီဆန္ဒပြပွဲတွေဒီဖြစ်ရတဲ့နဲ့ပတ်သက်တဲ့ဆန္ဒပြပွဲတွေနဲ့တိုက်တွန်းချက်တွေပြီးတော့ဒီဖြစ်ရတဲ့ပတ်သက်လို့ကုလသမဂ္ဂရဲ့ပြောဆိုလောက်ကန်ရည်တည်မှုတွေနဲ့ဒီအခြေအနေတွေနောက်ဆုံးအခြေအနေတွေစိတ်ဝင်စားစရာဖြစ်ရတဲ့ကိုတင်ဆက်ပြီးမှဖြစ်ပါတယ်ဗျ။ဟုတ်ကဲ့So, ဒီအချက်လက်တွေပြီးသွားတဲ့နောက်မှာကျွန်တော်တို့ဘာကိုတခါတွေ့ရလဲဆိုတော့ဒီစစ်ပွဲဘယ်ချိန်မှာစတင်ခဲ့တာလဲဒီစစ်ပွဲဘယ်ချိန်မှာစတင်ခဲ့တာလဲဆိုတော့ရုရှားနဲ့ယူကရိန်းအရေးမှာယူကရိန်းဘက်ကနေပြီးတော့အမေရိကန်အပါအဝင်အနောက်နိုင်ငံအများပြားနဲ့မဟာမိတ်နိုင်ငံတွေဥရောပတမကစသည်ဖြင့်အထူးကပူးပေါင်းထောက်ပံ့ကူညီခဲ့ပါတယ်သို့တော့ယူကရိန်းအရေးကထင်သလောက်မတိုးတက်ခဲ့ဘူးလို့အများကသုံးသပ်ပါတယ်ထောက်ပံ့ပေးတဲ့ပမာဏနဲ့စာလို့ရှိရင်ရရှိလာတဲ့ရလက်ကလိုချင်တဲ့အခြေအနေမျိုးမဟုတ်ဘူးလို့ပြောဆိုနေကြတဲ့အချိန်ဖြစ်ပါတယ်အဲ့ဒီအပြင်တခြားတစ်ဖက်မှာဘာရှိနေလဲဆိုတော့အစ္စရေးနိုင်ငံမှာအစ္စရေးဝန်ကြီးချုပ်ကပြင်းပြင်းထန်ထန်အရင်နဲ့မတူအောင်ဆန္ဒပြမှုတွေဖြစ်ပွားနေတဲ့အချိန်လေးဖြစ်ပါတယ်ဆိုတော့အဲ့တော့ဒါဆိုလို့ရှိရင်အစ္စရေးဆန္ဒပြပွဲတွေကဘယ်လိုဖြစ်တာလဲဆိုတော့အစ္စရေးအစိုးရရဲ့တရားစီရင်ဆိုင်ရာပြုပြင်မုံမှန်မှုကိုစတင်ပြီးတော့သတင်းပတ်28ပတ်ဇက်တိုက်ဆန္ဒပြနေတဲ့အချိန်ဖြစ်ပါတယ်။ဇူလိုင်15ရက်ကဆိုလို့ရှိရင်အစ္စရေးနိုင်ငံသားတသိန်းကျော်က Tel Aviv မြို့လမ်းမတွေပေါ်မှာခြေတဲ့ဆန္ဒပြခဲ့ကြောင်းအစ္စရေးမီဒီယာတွေကရေးသားခဲ့ပါတယ်။အကျင့်ပြတ်ချစားမှုဆွဲချက်တွေကိုလည်းအစ္စရေးဝန်ကြီးချုပ်ကရင်ဆိုင်နေရပြီးတော့တရားရုံးရဲ့လွတ်လပ်ခွင့်ထိန်းချုပ်ကန့်သတ်ဖို့တရားစီရင်ကဏ္ဍကိုမုံမှန်ပြင်ဆင်တာလို့ဝေဖန်ကြပါတယ်။ဒါကိုတော့အစ္စရေးဝန်ကြီးချုပ်ကညှင်းဆိုထားပါတယ်။ပြင်းပြင်းပြောင်းလဲမှုတွေကအစိုးရရဲ့အခိုင်အကဲတွေကိုဟန်ချက်ညှိစေလိုက်မယ်လို့သူကပြောပါတယ်။အစိုးရတာဝန်တက်တဲ့အခြေဆုံးခေါင်းဆောင်နေတန်ယာဟုကဇူလိုင်30မှာပါလီမန်မပြိုခွဲခင်သူ့ရဲ့ဘာသာရေးအမျိုးသားရေးညွှန်ပေါင်းအစိုးရရဲ့တရားစီရင်ပြုပြင်ပြောင်းလဲမှုကိုစန့်ကျင်ဆန္ဒပြမှုတွေနဲ့အတူပြည်တွင်းအကျဉ်းချက်ချားတွေကိုရောက်ရှိနေတဲ့အချိန်ဖြစ်ပါတယ်ဒီအချိန်မှာဒီဖြစ်ရပေါ်ပေါက်ခဲ့ခြင်းဖြစ်ပါတယ်အဲ့တော့ဒီနေရာမှာအများထောက်ပြဝေဖန်နေကြတယ်အစ္စရေးထောက်လှမ်းရေးကမ္ဘာပေါ်မှာနာမည်အကျော်ဆုံးထောက်လှမ်းရေးဖြစ်ပါတယ်အစ္စရေးကမော့ဆက်အစ္စရေးထောက်လှမ်းရေးဆိုတာကကမ္ဘာနိုင်ငံအသီးသီးကအားကြတဲ့ချီကျူးတဲ့ထောက်လှမ်းရေးဖြစ်ပါတယ်။ဒါအပြင်ဒီအစ္စရေးနဲ့ပတ်သက်လို့ကမ္ဘာပေါ်မှာအင်အားအကြီးဆုံးနဲ့လက်တံအရှိဆုံးဆိုတဲ့ထောက်လှမ်းရေးအဖွဲ့အစည်းရဲ့တိုက်ရိုက်တရင်ပြဖို့မှုကိုကြီးထောက်ပံ့မှုကိုရရှိနေတဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်။အဲ့တော့ဒီလိုမျိုးကမ္ဘာပေါ်မှာအတော်ဆုံးကမ္ဘာပေါ်မှာအင်အားအကြီးဆုံးကမ္ဘာပေါ်မှာနည်းပညာအမြင့်ဆုံးလို့ပြောလို့ရတဲ့ဒီလိုမျိုးအဖွဲ့အစည်းထောက်လှမ်းအဖွဲ့အစည်းနှစ်ခုလုံးဒီကိစ္စကိုမသိလိုက်ကြဘူးလားဆိုတော့ဒါနဲ့ပတ်သက်လို့ Israel စစ်ကမ်းတွေမြို့တွေနဲ့ကြီးလက်မြရာတွေကိုဝင်ရောက်စီးနှင်းပြီးတော့ Israel လူမျိုးအများပြားတေဆုံးခဲ့ပြီးလူပေါင်း150လောက်တစားကန်အဖြစ်ဖမ်းဆီးခံလိုက်ရတဲ့ Hamas တွေရဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ Israel နိုင်ငံထောက်လှမ်းတရင်ပြက်ကွက်မှုတွေဒါကမေကွန်းထုတ်ခဲ့တဲ့အခြေအနေဖြစ်ပါတယ်အဲ့ဒီမှာပဲ Hamas အဖွဲ့ကအစ္စရေးကိုတိုက်ခိုက်မှုစီမံချက်အကြီးကြီးချမှတ်ဆောင်ရွက်နေတယ်လို့အီဂျစ်နိုင်ငံကအချင်းချင်းသတိပေးပြောကြားခဲ့ပေမဲ့အစ္စရေးအစိုးရကလက်လျူရှုခဲ့တယ်လို့အီဂျစ်ထောက်လှမ်းရေးအရာရှိသူပြောကြားခဲ့တဲ့သတင်းကလည်းထွက်ပေါ်လာပါတယ်။ Hamas တို့ရဲ့အစီအစဉ်ကအနေနဲ့ရှိလာနိုင်တယ်ဆိုတာကိုသတိပေးထားတဲ့တိုက်ရိုက်သတိပေးချက်စာတစောင်ကိုအီဂျစ်ထောက်လှမ်းရေးဝန်ကြီးကအစ္စရေးဝန်ကြီးချုပ် Benjamin Netanyahu ထံကိုပေးပို့ခဲ့တယ်လို့သူကထပ်မံထုတ်ပေါ်ပြောကြားလိုက်တာဖြစ်ပါတယ်။ဒ
ဒါပေမဲ့အစ္စရေးအရာရှိတွေကဂါဇာကမ်းကြောင့်ဂါဇာကမ်းမြောင်ဒေသရဲ့ချင်းချောက်မှုကိုအေးမဆိုင်ဖဲနဲ့အနောက်ဘက်ကမ်းခြေကိုသာလေးထားနေခဲ့တယ်လို့သူကဆိုပါတယ်။သူကဘာပြောလဲဆိုတော့မကြာခင်မှာတကယ့်ကိုကြီးမားတဲ့ပောက်ကွဲမှုကြီးတခုဖြစ်ပေါ်လာတော့မယ်။အင်ဗလန်ကြီးမားတဲ့ပောက်ကွဲမှုဖြစ်နိုင်မယ်လို့ကျွန်တော်တို့သူတို့ကိုသတိပေးခဲ့တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့သတိပေးချက်တွေကိုသူတို့ short way ခဲ့ကြတယ်လို့အမည်မဖော်လိုတဲ့အစ်ဂျစ်ထောက်လိုင်းအရာရှိသူက AP သတင်းဌာနကိုပြောခဲ့တယ်ဆိုတော့သတင်းထွက်ပေါ်လာပါတယ်။ဒါပေမဲ့ဒါနဲ့ပတ်သက်လို့ဝန်ကြီးချုပ်အစ္စရေးဝန်ကြီးချုပ်ကတော့တင်လာနေညကနိုင်ငံတော်ကိုပြောကြားခဲ့တဲ့မိန့်ခွန်းထဲမှာတော့ဝန်ကြီးချုပ်ကအဲ့လိုသတိပေးချက်မျိုးလက်ခံရရှိခဲ့တယ်ဆိုတာမဟုတ်မှန်ဘူး။လောက်ကျန်ဇလန်းထွက်ပြီးတက်တက်ပြောတာဖြစ်တယ်လို့ပြောကြားလာခဲ့ပါတယ်။ Hamas ဘက်ကဒီတိုက်ခိုက်မှုကိုအောင်မြင်အောင်ဘယ်လိုဆောင်ရွက်ခဲ့တာကိုရှင်းရှင်းလင်းလင်းမသိရပါဘူး။ Israel ထောက်လှမ်းရေးအနေနဲ့ဘာကြောင့်ဒီကိစ္စကြိုမသိရလဲဆိုမေးခွန်းကိုတော့တေချာပေါင်းရင်ဆိုင်ရမှာဖြစ်ပါတယ်။ Israel တပ်မတော်အနေနဲ့အခုလိုမျိုးလက်ငိုက်ခံရတယ်ဆိုတော့အများပြည်သူကိုရှင်းပြဖို့တာဝန်ရှိကြောင်းအစ္စရေးကကရေးတပ်ဖွဲ့ပြောခွင့်ရပုဂ္ဂိုလ်ရေးတဲ့ပုဂ္ဂိုလ်ကြီးဒန်နီယယ်ဟာဂရီယာဝန်ခံပြောကြားခဲ့ပြီးမယ်လက်ရှိချိန်မှာတော့အစ္စရေးတပ်ဖွဲ့တွေကရန်သူကိုလိုက်လံချိန်မုံနေရတာဖြစ်တဲ့အတွက်ပြည်သူကိုပြန်ရှင်းပြန်ရမယ်အချိန်မဟုတ်သေးဘူးလို့ဆိုပါရယ်ကိုရိုင်းကထူးချွန်တဲ့ထောက်လှမ်းပုဂ္ဂိုလ်ပိုင်ထားတယ်လို့ကမ္ဘာအင်အားကြီးထောက်လှမ်းဌာနရဲ့သတင်းချက်လက်ပတ်မှုကိုပြည့်ဝရထားတဲ့ဒီနိုင်ငံကဒီလိုကာလကြာအင်အားပြည့်လေ့ကျင့်စီမံမှုတွေကိုသတင်းမရဘူးဆိုတာကအများအန်အားသိစရာဖြစ်ခဲ့ပါတယ်အဲ့တော့အခုဒီတိုက်ခိုက်မှုနဲ့ပတ်သက်လို့ကြိုတင်ပြင်ဆင်မှုနဲ့ပတ်သက်လို့ထွက်ပေါ်လာတဲ့သတင်းတွေက CNN သတင်းဌာနကနေရေးသားလာတာရှိပါတယ်။အဲ့ဒါကတော့သူကအစ္စရေးနိုင်ငံကိုအငိုက်ဖမ်းဝင်ရောက်ဖို့အတွက် Hamas သွေးကြတွေကအစ္စရေးနယ်စပ်နဲ့အလွန်နီးကပ်တဲ့နေရာမှာလေ့ကျင့်စခန်းတခုတိစောက်ပြီးလေ့ကျင့်ခဲ့တာဖြစ်တယ်လို့ CNN ကရေးသားခဲ့တာဖြစ်ပါတယ်။2022ခုနှစ်ကထုတ်ပြန်ခဲ့တဲ့ video file ထဲမှာတော့လေ့ကျင့်ခန်းဆင်းနေတဲ့ Hamas တွေကအစ္စရေးဘက်ကိုဒုံးကျည်ပြစ်ခတ်နေပုံသူတို့ဖန်တီးထားတဲ့အစ္စရေးအဆောက်အုံတွေကိုဝင်ရောက်စီးနှင်းပြီးတော့အစ္စရေးအကျဉ်းသားကိုဖမ်းဆီးနေပုံတွေကိုတွေ့မြင်ရတယ်လို့ဆိုပါတယ်။အဲ့ video file ထဲမှာပါတယ်။ Legion scan တွေကိုဂါဇာနဲ့အစ္စရေးနယ်စပ်ကြားကလူသွားလမ်းစုံဖြစ်တဲ့ Erez လမ်းစုံနဲ့အလွန်နီးတဲ့နေရာမှာတီထောင်ထားတာလို့ CNN ကဆိုပါတယ်။အစ္စရေးလူမျိုးထောက်နေကြောတည်ဆုံခဲ့တဲ့ October 9ရက်ဝင်ရောက်တိုက်ခိုက်မှုမှာ Hamas ကအဲ့ဒီလမ်းစုံကနေဝင်ရောက်ခဲ့တဲ့ land to land ပါပါတယ်။ပြီးခဲ့တဲ့တစ်နှစ်ကျော်ကရိုက်ထားတဲ့နောက်ထပ် video file မှာတော့ Hamas တွေက glider လေတီးတွေနဲ့အတက်ဆင်းလုပ်ပြီးတိုက်ခိုက်ရေးလေ့ကျင့်ခန်းတွေလေ့ကျင့်နေတာဖြစ်ပါတယ်။အဲ့ဒီဝါရပြဗီဒီယိုကိုလေ့လာတဲ့အခါမှာဂါဇာကမ်းမြောင်ဒေသမှာလေ့ကျင့်စခန်း6ခုတည်းမှနေအသုံးပြုပြီးတော့အစ္စရေးကိုတိုက်ခိုက်ဖို့လာပေါင်းများစွာလေ့ကျင့်နေခဲ့ကြတာလို့ဆိုပါတယ်။အဲ့လေ့ကျင့်စခန်းတွေကနှစ်ခုပါဆိုလို့ရှိရင်ဂါဇာအစ္စရေးနယ်စပ်ကအစ္စရေးခံစစ်ပြင်ပြီးကင်းလှည့်နေတဲ့နေရာနဲ့တမိုင်ကျော်ကျော်လေးပဲဝေးတယ်လို့ဆိုပါတယ်။ဂျန်နစခန်းတွေကတစ်ခုကတော့ဂါဇာအလယ်ပိုင်းမှာရှိပြီးနောက်ထပ်စခန်း3ခုကတော့ဂါဇာတောင်ပိုင်းမှာရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့နှစ်နှစ်ကဂျော်ဒူတပ်ပုံတွေကို CNN ကပြန်လည်စစ်ဆေးတဲ့အခါကျတော့အဲ့ Hamas တွေရဲ့စစ်လေ့ကျင့်စခန်း6ခုကိုအစ္စရေးဘက်ကစစ်ရေးရတုံ့ပြန်စစ်ဆင်တိုက်ခိုက်ခဲ့တာတစ်ချိန်မှမရှိခဲ့ဘူးလို့ဆိုပါတယ်။ဒါပေမဲ့အခုနောက်ဆုံးထွက်ပေါ်လာတဲ့သတင်းအချို့မှာတော့ဒီအဖွဲ့တွေကိုပါကစ္စတန်ကသူ့နယ်မြေထဲမှာလေ့ကျင့်ပေးခဲ့တာလို့ဆိုပြန်ပါတယ်။ဆိုတော့ဒါဒီအားလုံးကတော့တိတ်မကြမီအချိန်မှာတစ်ခုချင်းစီတည်တည်ချာချာပေါ်ပေါက်လာပွဲရှိနေပါတယ်။နောက်ဒီညမှာအများလေ့လာနေကြတဲ့အကြောင်းအရာတစ်ခုရှိပါတယ်။အဲ့ဒါကဘာလဲဆိုတော့ Hamas တီတုံးတဲ့လက်နက်တွေဖြစ်ပါတယ်။စစ်ပွဲကနေဦးအစမှာ Israel ကမြို့ကြီးတွေကိုတိုက်ခိုက်တဲ့နေရာမှာဒီသတင်းမှာကတော့သူကဒုံးကျည်ပေါင်း 2,000 ကျော်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒုံးကျည်တွေအပြင်အသေးခံ drone တွေလူနဲ့သက်ဆောင်နိုင်တဲ့ခက်မီလက်နက်တွေလည်းအသုံးပြုခဲ့တယ်လို့ဆိုပါတယ်။ R160 ဒုံးကျည်တွေကိုအသုံးပြုပြီးတော့ Haifa မြို့ကိုတိုက်ခိုက်နေပြီလို့ Hamas အဖွဲ့ကကြေညာခဲ့ပြီးမယ်။တကယ်တော့အဲ့ဒါဟာတရုတ်လို့400mm ပယ်ထိမ့်မဲ့ဒုံးကျည်ကိုစီးရီးယားကပြန်လည်ထုတ်လုပ်ထားတယ်။မျိုးကွဲတစ်မျိုးဖြစ်တယ်လို့လေ့လာသူတွေကဆိုပါတယ်။ပါလက်စတိုင်းလက်နက်ကိုင်အဖွဲ့တွေတုံးနေတဲ့လက်နက်တွေကအမေရိကန်ထုတ်လက်နက်တွေဖြစ်တယ်ဆိုတာတရားရဂိုင်းလုံးတေချာတယ်ဆိုပြီးတော့အမေရိကန်ပြည်ပထောက်လိုင်းအဖွဲ့ CIA ပေါ်လေ့လာသုံးသပ်နေသူတူဖြစ်တဲ့ Larry Johnson ကပြောခဲ့ကြတဲ့သတင်းတရားကလည်းပေါ်ထွက်လာပြန်ပါတယ်။ Hamas အဖွဲ့မှာ Israel ကိုတိုက်ခိုက်ဖို့အမေရိကန်ထောက်ပံ့ပေးထားတဲ့လက်နက်တွေကိုအသုံးပြုခဲ့တယ်လို့သူတို့ကဆိုပါတယ်။အာဖဂန်နစ္စတန်နဲ့ယူကရိန်းကိုကူညီထောက်ပံ့တဲ့အမေရိကန်စစ်လက်နက်ပစ္စည်းတွေဟာ Hamas လက်နက်ကိုင်အဖွဲ့တွေကိုရောက်ရှိသွားတာတေချာတယ်လို့သူကတော့ဆိုပါတယ်။အဲလိုပဲအခြားတစ်ဖက်ကသတင်းတွေမှာတော့ဂါဇာကမ်းမြောင်ဒေသက Hamas တွေ Israel ကိုဝင်ရောက်တိုက်ခတ်ပြီးတော့ online မှာကိုတက်လာတဲ့ပထမဆုံး video file တစ်ခုမှာက PG7VR တင်ပြပုံလောင်ချာကိုတွေ့ရပြီးတော့အဲ့ဒါက1988ခုနှစ်မှာဆိုဗီယက်ပြည်တော်စုမှာစတင်သုံးခဲ့တာဖြစ်ပြီးတော့ဆိုဗီယက်ပြုတ်ကွဲသွားပြီးတဲ့နောက်မှာထက်မှန်ပြန့်နှံ့လာခြင်းမရှိတော့ဘူးလို့ဆိုပါတယ်။ပြီးတော့ဒီလက်နက်ကတက်တန်းက15နှစ်ပဲသတ်မှတ်ထားတာလို့ဆိုပါတယ်။ဒီလက်နက်တွေကစီးရီးယားကတစင်ပြန့်နှံ့လာတာလို့လည်းယူဆနေကြပါတယ်။ဒါ့အပြင် Hamas တွေလက်ထက်မှာ connect တင်ဖြတ်ပယ်ထိန်ဒုံးကျည်တွေကိုကင်ဆောင်ထားတာလည်းတွေ့ရတယ်လို့ဆိုပါတယ်။
2012ခုနှစ်ကတုန်းကကျောင်းသားတစည်းကိုကွန်နက်တစ်ပြက်ဗက်ဒင်းဒုံးကြီးထိမှန်ခဲ့တဲ့အချိန်ကရုရှားဖက်ဒရေးရှင်းကဟာမတ်တွေကို combat ဒုံးကြီးတွေထောက်ပံ့နေတယ်လို့ history ဆိုရကဆဆွဲခဲ့ဘူးတဲ့ဖြစ်ရရှိခဲ့ပါတယ်။ရုရှားမူရင်းလက်နက်ရုရှားမူရင်းထုတ်လက်နက်တွေအပြင်ဟာမတ်အဖွဲ့ကရုရှားလက်နက်ကိုတုပထုတ်ထားတဲ့အီရန်ထုတ်လက်နက်တွေနဲ့မြောက်ကိုရီးယားထုတ် Ulse 2တင့်ဖြတ်ပယ်ထိန်ဘူစေတူတင့်ဖြတ်ပယ်ထိန်ဒုံးကြီးကိုလည်းအသုံးပြုလက်ရှိတယ်လို့ဆိုကြပါတယ်။ဒါပြင်ဟာမတ်အဖွဲ့ကဆိုဗီယက်ထုတ်ဆိုဗီယက်ဆွေလောင်တူပခုံးတန်းဒုံးကြီးတွေကိုလည်းလေကြောင်းရန်ကာကွယ်လက်နက်ဖြင့်2012တက်ကသုံးနေတာလို့ဆိုပါတယ်။ဟာမတ်တွေလက်ထဲမှာကအဲ့လိုပခုံးတန်းဒုံးကြီးတမျိုးတည်းမဟုတ်ပဲနဲ့အရင်တည်းကစီးရီးယားကိုရောက်နေတဲ့ရုရှားထုတ်အီဂလာပခုံးတန်းဒုံးကြီးအီတလီကော်ပီတရုတ်ထုတ်မက်စကတ်1ပခုံးတန်းဒုံးကြီးမြောက်ကိုရီးယားထုတ် HD60PGG ပကုန်းတန်းဒုံးကြီးတွေလည်းရောက်ရှိနေတာဖြစ်ပါတယ်။ဒါပြင် Hamas တွေစီမှာ Iran ထုတ် Fajar 3အတွဲလိုက်ဒုံးပစ်လောင်ချာတွေ Fajar 5တာဝဲပစ်အတွဲလိုက်ဒုံးပစ်လောင်ချာတွေနဲ့ Syria ထုတ် M302 ဒုံးကြီးတွေလည်းရှိနေတယ်လို့ဆိုပါတယ်။ဒါပြင် Palestine တွေကိုရိုင်းဒုံးကြီးတွေကိုအောင်မြင်စွာထုတ်လုပ်နိုင်ပြီဆိုတဲ့သတင်းအချို့ကလည်းရှိနေပါတယ်။တစ်ဖက်မှာကျတော့လေ Ukraine ကိုထောက်ပံ့ထားတဲ့လက်နက်အချို့ကို Hamas တွေလက်ထဲမှာတွေ့ရတယ်လို့ဆိုပြန်ပါတယ်။ Hamas တက်Hamas တန်ကနေပြီးတော့ထပ်မံသိမ်းဆည်းရတဲ့ RPG 7ပုံစံလောင်းချတယ်။မြောက်ကိုရီးယားလို F7 HE Frag ဒုံးကြီးတွေပုံစံ87နဲ့ပုံစံ56 TAKM ပုံစံချိန်မုံရိုင်ဖယ်တွေ Hamas လက်နက်စုံတွေမှာထုတ်လုပ်တဲ့ M26 ပုံစံလက်ပစ်ပုံးတွေလက်လုံမိုင်းတွေ YM2 တင့်ခါဖြတ်မိုင်းတွေကိုလည်း Israel ဘက်ကသိမ်းဆည်းရမိခဲ့တယ်ဆိုပြီးတော့ထုတ်ပေါ်ပြသခဲ့ပါတယ်။အဲ့တော့ဒီလိုဖြစ်ရတဲ့ဖြစ်နေတဲ့အချိန်မှာဒါကိုဆန္ဒပြပွဲတွေအတီးတီးဖြစ်ပေါ်ခဲ့ပါတယ်အဲ့ဒါကပြီးခဲ့တဲ့တောက်ကြနေ့အောက်တိုဘာ13ရက်နေ့ Friday 30အနောက်ဥရောပသားတွေအဖို့အနောက်တိုင်းသားတွေအဖို့တော့လုံးဝကိုပဲကံမကောင်းတဲ့နေ့မနှစ်လိုဝနေ့ဖြစ်တဲ့ Friday 30ကိုဒီ Palestine တွေဘက်ကနေပြီးတော့ထောက်ခံဆန္ဒပြဖို့ဆိုပြီးတော့လုံစောတိုက်တွန်းချက်တွေရှိပါတယ်အဲ့ဒီတိုက်တွန်းချက်တွေနဲ့ပဲအဲ့ဒီနေ့ကပြင်သစ်အင်္ဂလန် American Spain Netherlands Mexico Canada SwitzerlandAustria, Venezuela, Turkey, Iraq, Jordan, Yemen, Trilinga, Indonesia နဲ့အခြားနိုင်ငံအချို့မှာဆန္ဒပြပွဲတွေပြုလုပ်ခဲ့ပါတယ်။အချို့နိုင်ငံတွေမှာအတော်ကြီးကြီးကျယ်ကျယ်ဆန္ဒပြပွဲတွေဖြစ်ခဲ့တယ်လို့အချို့နေရာမှာတော့ပြည်ပခအသွင်ဆောင်တဲ့အခြေအနေမျိုးတွေဖြစ်ခဲ့ပါတယ်။ Israel ကဂါဇာကိုစင်ကြင်လုံတရားမဲ့စွာပုံကျဲပြီးအစုလိုက်ပြောင်းလိုက်တပ်ဖြတ်မှုကျူးလွန်ခြင်းခံနေရတဲ့ဂါဇာကမ်းမြောင်ကပါလက်စတိုင်းနေတဲ့အတူမျိုးရောက်မျိုးသားတွေကအတူရပ်တည်နေပါတယ်။ Israel ကဓာတ်လက်နက်တွေတုံးပြီးတိုက်ခိုက်တဲ့အပြင်ဂါဇာဒေသကိုရိတ်ခါနဲ့လောင်စာစီတွေတင်သွင်းမရအောင်ပိတ်ပင်ထားပါတယ်လို့အဲဒီနယူးယောက်မှာလုပ်တဲ့ဆန္ဒပြပွဲမှာပါဝင်တဲ့သူတူကပြောသွားတယ်လို့လည်းသတင်းတရမှာတွေ့ရပါတယ်။လက်ရှိဖြစ်ပွားနေတဲ့စစ်ပွဲတွေမှာပါလက်စတိုင်းကိုထောက်ခံနေနေတဲ့ကမ္ဘာတော်ကမွတ်စလင်တွေ73ရက်တောက်ကြနေမှာဆန္ဒပြဖို့အိန္ဒိယနိုင်ငံတွေကမွတ်စလင်တွေကအစ္စရေးကိုဝိုင်းဝန်းတိုက်ခိုက်ကြဖို့ဆိုပြီးတော့ဟာမတ်စ်ခေါင်းဆောင်ဟောင်းခါလစ်မက်ရှာကတောင်းဆိုခဲ့တာရှိပါတယ်။ဂျော်ဒန်၊စီးရီးယား၊လက်ဘနွန်နဲ့အီဂျစ်မှာရှိတဲ့အစိုးရနဲ့ပြည်သူတွေကပါလက်စတိုင်းကိုထောက်ခံဖို့ပို့ပြီးတော့တောင်းအောင်ရှိကြောင်းတောက်ကြနေမှာအာရဗ်နိုင်ငံတွေကကမ္ဘာပေါ်ကအာရဗ်နိုင်ငံတွေကကမ္ဘာပေါ်ကအစ္စလမ်နိုင်ငံတွေကလူတွေကလမ်းတွေပေါ်ထွက်ပြီးတော့ဆန္ဒပြမှာဖြစ်ပါတယ်ဂျော်ဒန်လူမျိုးနွယ်တွေဂျော်ဒန်နိုင်ငံရဲ့သားတွေဂျော်ဒန်နိုင်ငံညီကောင်မောင်နှမတွေစုံဖြတ်ချက်6ဖို့အချိန်ရောက်လာပါပြီအဲ့ဒီနေဆက်ဒေသတွေကခင်ဗျားတို့နားမှာပါပဲခင်ဗျားတို့တောင်းကိုခင်ဗျားတို့အားလုံးသိဖို့လိုပါတယ်လက်ရှိအချိန်မှာဟာမတ်အဖွဲ့ရဲ့အဝေးရောက်ပါလက်စတိုင်းလူမျိုးများရုံးကိုဥဆောင်နေတဲ့ခါလစ်မက်ရှာကအဲ့လိုပြောခဲ့တာဖြစ်ပါတယ်ဂျော်ဒန်နိုင်ငံနဲ့လက်ဘနွန်နိုင်ငံကပါလက်စတိုင်းဒုက္ခသည်အရေးအတွက်အများပြားအဓိကထိုးခိုးလုံတဲ့နိုင်ငံတွေဖြစ်ပါတယ်။ဂျီဟတ်အကြောင်းတင်ကြားပေးနေတဲ့ပညာရှင်ဆရာတွေရောတင်ပေးနေတဲ့ဆရာတွေရောတင်ယူနေတဲ့တပည့်တွေရောပြောချင်တာကအခုချိန်က theory ကိုလက်တွေ့သုံးချပါအချိန်ကာလပဲဖြစ်တယ်ဆိုတာမျိုးတွေဒီမက်ရှာကပြောခဲ့ကြောင်းသတင်းတွေမှာတွေ့ရပါတယ်။အဲတော့ဒီလိုဖြစ်ရတဲ့ကြုံတဲ့အချိန်မှာကဘာလုံးဆိုင်ရာအဖွဲ့အစည်းဖြစ်တဲ့ကုလသမဂ္ဂရဲ့ပြောဆိုမှုရည်တည်မှုနဲ့လှုပ်ဆောင်မှုကိုအချို့တင်ပြပါမယ်။အစ္စရေးကဂါဇာမှာရှိနေတဲ့ကုလသမဂ္ဂအဆောက်အအုံမှာဘုံကျဲလိုက်တာကြောင့်မလို့ကုလသမဂ္ဂဝင်တဲ့17ယောက်နဲ့ကလေး30တည်ဆုံသွားခဲ့ပါတယ်။လက်ဗနွန်နိုင်ငံနဲ့အစ္စရေးနိုင်ငံနယ်စပ်အခြေအနေတွေကအထင်ကုန်မဲ့ဖြစ်နိုင်တာကြောင့်မလို့သက်ဆိုင်ရာအသီးသီးကအရေးပေါ်ပြစ်ခတ်ရက်စဲကြဖို့တိုက်တွန်းကြောင်းကိုလက်ဗနွန်အခြေစိုက်ကုလသမဂ္ဂယာယီတပ်ဖွဲ့ UNIFIR ကပြောဆိုဝင်ရှိသူကအောက်တိုဘာ23ရက်ညပိုင်းမှာထုတ်ပေါ်ပြောကြားခဲ့ပါတယ်။ဂါဇာကမ်းမြောင်မြောက်ပိုင်းမှာနေထိုင်သူတွေတောင်ပိုင်းကိုရွှေ့ဖို့အစ္စရေးစစ်တပ်ကတောင်းဆိုခဲ့တာကိုအဲဒီဆုံးဖြတ်ချက်ကအလွန်မင်းအနေနဲ့များကြောင်းကုလသမဂ္ဂအတွေ့တွေ့မှုချုပ် Guterres ကတောက်တူပါ73ရက်နေမှာသတိပေးပြောကြားခဲ့ပါတယ်။နေထိုင်သူတန်းတန်းကျော်ကိုလုံးဝပိတ်မိပြီးတော့လူဦးရေထူထဲတဲ့စစ်မှန်တာအပြင်ကနေပြီးတော့အစားအစာတောက်သုံးရင်းနဲ့နေအိမ်တစ်ခုမှမရှိတဲ့နေရာကိုရွှေ့ပြောင်းခိုင်းတာကအလွန်အနေနဲ့များကြောင်းအချို့နေရာတွေမှာမဖြစ်နိုင်ကြောင်းအဲ့ဒီမှာချင်းပါတဲ့လုံခြုံရေးကောင်စီပါလက်စတိုင်းအစ္စရေးအခြေအနေတကားပိတ်ဆွေးနွေးပွဲမတိုင်ခင်မှာသူကပြောခဲ့တာဖြစ်ပါတယ်။
ခါစားကမ်းမြောင်တောင်ပိုင်းဒေသမှာရှိတဲ့ဆေးရုံတွေမှာလူနာတွေပြည့်စုံနေပြီးတော့မြောက်ပိုင်းဒေသကဒဏ်ရာလူနာတွေကိုလက်ခံနိုင်စွာမရှိတော့ဘူး။ခါစားကမ်းမြောင်မှာရှိတဲ့ကျန်းမာရေးစနစ်ကလည်းပြိုလဲတော့မှအခြေအနေရှိနေတယ်။စေကူတာရေးပစ္စည်းတွေကလည်းအတိုက်ခိုက်ခံရပြီးတော့ဆေးဝန်ထမ်းတွေတပ်ဖြတ်ခံခဲ့ရတယ်။လျှက်စစ်မီးတွေဖြတ်တောက်ခြင်းကြောင့်တပ်သုံးရင်ကျက်တဲ့ဖြစ်နေတယ်လို့သူကဆိုပါတယ်။ခါစားကမ်းမြောင်ကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီကယ်ဆယ်ရေးများဝင်ရောက်မှုကိုချက်ချင်းပြန်လည်ခွင့်ပြုဖို့ခါစားဒေသမှာနေထိုင်သူတွေအတွက်လောင်စာပစ္စည်းအစားအသောက်နဲ့တောက်သုံးရည်တွေရရှိဖို့တိုက်တွန်းပြောကြားခဲ့ပါတယ်။ဒီဆိုင်ရာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေနဲ့အပြည်ပြည်ဆိုင်ရာလူ့ခွင့်ရေးဥပဒေကိုလေးစားကာကွယ်ဖို့ရဲသားတွေရဲ့လုံခြုံရေးကိုကာကွယ်ဖို့တရားခံတွေကိုချက်ချင်းလွှတ်ပေးဖို့လည်းသူကတိုက်တွန်းခဲ့ပါတယ်။အစ္စရေးရဲ့တိုက်ခိုက်မှုတွေကြောင့်ဂါဇာကမ်းမြောင်ဒေသမှာလူပေါင်း 13,300 ကျော်ပြည်တွင်းနေရတွေကိုပြည်တွင်းနေရတွေကနေပြီးတော့ရွှေ့ပြောင်းခဲ့ရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးချုပ်ကအောက်တိုဘာ9ရက်နေ့မှာပြောကြားခဲ့ပါတယ်။ဂါဇာကမ်းမြောင်မှာရှိနေတဲ့ဒါဗစ်ဆက်ုံကအခုကတခုတည်းသောတရားစစ်တာအရင်းမြစ်ဖြစ်လာပြီးတော့ဂျပန်အတွင်းလောင်စာကုန်သွားနိုင်တယ်လို့တောင်ရှိသူတွေကသတိပေးထားပါတယ်ပါလက်ဆိုင်ဒုက္ခသည်များဆိုင်ရာကုလသမဂ္ဂအေဂျင်စီကဥမအိမ်မဲ့ဖြစ်ရသူထွက်ဝက်ကြောဟာစာတင်ကြောင်းတွေမှာခိုးလုံနေကြရတယ်လို့ခန့်မှန်းထားပါတယ်အပြင်ခါစာဒေသမှာရှိနေတယ်ရွှေပြောင်းဒုက္ခသည်တွေနဲ့ဒေသခံတွေအတွက်ငွေသားအကူအညီလည်းလိုအပ်နေတယ်လို့ဆိုပါတယ်ကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ကတော့ဂါဇာမှာရှိတဲ့ပြည်တွင်းရွှေပြောင်းဒုက္ခသည်တွေအတွက်မုန်နဲ့ဆီတို့အစားအစာတွေကိုဝေမျှခဲ့တယ်လို့ကုလသမဂ္ဂအထွေမှုချုပ်ရဲ့ပြောရေးဆိုခွင့်ရှိသူစတီဗင်ဒူဂျာရစ်ကပြောကြားခဲ့ပါတယ်လာမယ့်ရက်နိုင်ငံတွင်းမှာဒုက္ခသည်တွေကိုစားနပ်ရိက္ခာနဲ့ငွေသားအကူအညီစတင်ပေးရနိုင်ဖို့ WFP ကစီစဉ်နေပါတယ်။ကယ်ဆယ်ရေးနဲ့ထောက်ပံ့ရေးပစ္စည်းတွေဂါဇာကမ်းမြောင်ကိုဝင်ရောက်မှုလွယ်ကူစေရမယ်လို့ကုလသမဂ္ဂအတွင်းမှုချုပ် Guterres ကထပ်လောင်းပြောကြားခဲ့ပါတယ်။ဂါဇာကမ်းမြောင်မှာပိတ်မိပြီးအကူအညီမဲ့နေတဲ့ပါလက်စတိုင်းအရပ်သားတွေကိုလူသားချင်းစာနာတဲ့အကူအညီတွေအများဆုံးပေးရဖို့နဲ့တခြားအဖွဲ့အစည်းတွေအနေနဲ့ကုလသမဂ္ဂကိုဝင်ခွင့်ပေးဖို့တိုက်တွန်းချင်ပါတယ်။လူသားချင်းစာနာမှုအကူအညီကိုချက်ချင်းစုစည်းပေးဖို့နိုင်ငံတကာအသိုက်အဝန်းကိုမြစ်တာရက်ခံပါတယ်လို့သူကဆက်ပြီးပြောကြားခဲ့ပါတယ်။ကာဇာကမ်းမြောင်ဒေသမှာလူဦးရေတက်တော့နှစ်သန်းရှိနေပြီးတော့အ ਨੇ ဆုံးလူဦးရေနှစ်သိန်းကအိုးအိမ်စုခွာထွက်ပြေးနေရတယ်လို့ပါလက်စတိုင်းကကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုပေါင်းဆက်ညှိနှိုင်းရေးမှုကသတင်းထုတ်ပြန်ထားပါတယ်။အဲဒါကျွန်တော်တို့အခုစုစည်းလို့ရတဲ့သတင်းတွေကတော့ဒီနောက်ဒီတိုက်ပွဲရဲ့အခြေအနေနဲ့လက်ရှိအခြေအနေပေါ့။အဲဒါကတော့တိုက်ပွဲအစမှာ Hamas တို့အဖွဲ့ဝင်ရောက်တိုက်ခတ်မှုကြောင့်ပထမနေ့တိုက်ပွဲအတွင်းပျောက်ဆုံးရရှိတဲ့ Israel အမျိုးသမီးစစ်သည်တွေဆိုပြီးတော့ Twitter account တစ်ခုကအခုဒီပုံကိုတင်လာခဲ့ပါတယ်။အစ္စရေးကလေဗနွန်နိုင်ငံတောင်ပိုင်းခြေရာတွေကိုအမြောက်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာမျိုးသတင်းထောက်ရင်းတစည်းတနက်ထိနိုင်ခဲ့ပြီးတော့ရိုက်တာသတင်းထတာမှာအလုပ်လုပ်နေတဲ့လေဗနွန်နိုင်ငံသားတပ်ပုံသတင်းတော်သူတည်ဆုံးပြီးသတင်းတော်6ဦးဒဏ်ရာရခဲ့တယ်လို့လေဗနွန်မီဒီယာတွေရဲ့သတင်းတွေအရသိရပါတယ်။အစိုးရတိုက်ခိုက်မှုတွေကြောင့်2900ဦးဒဏ်ရာရခဲ့ပြီးလူ900ကျော်ဆေးရုံတက်ရောက်ကုသနေရဆဲဖြစ်ပြီး26ဦးကတော့အလွန်ဆုံးရပြီး340ကတော့ဆုံးယူပြီးအခြေအနေရှိနေတယ်လို့အစ္စရေးကျန်းမာရေးဝန်ကြီးကပြောကြားထားခဲ့ပါတယ်။အော်ဒူဘာ10ရက်နေ့ကတော့အစ္စရေးနိုင်ငံတော်မှာစာပနာအခမ်းအနားတွေတစ်ခုပြီးတစ်ခုကျင်းပနေရတယ်လို့အစ္စရေးတောင်ပိုင်းမှာလည်းအစ္စရေးတပ်ဖွဲ့ဝင်တွေနဲ့ဟာမတ်စ်တွေကဆက်လက်တိုက်ပွဲဖြစ်ပွားနေစေလို့သိရပါတယ်။အစ္စရေးရဲ့လက်ထုတ်ပြန်တိုက်ခိုက်မှုကြောင့်ဂါဇာကမ်းမြောင်ဒေသမှာလူဦးရေ950တက်မနေတည်ဆုံသွားပြီး9000ဝန်းကျင်ဒဏ်ရာရထားတယ်လို့ဂါဇာကမ်းမြောင်ဒေသကျန်းမာရေးဝန်ကြီးကဆိုပါတယ်။ဟာမတ်စ်တွေကအစ္စရေးစစ်သားတွေယောက်ျားမိန်းမကလေးတငယ်နဲ့တကြီးရွယ်ကိုပါဝင်ရသား150လောက်ကိုဒဇာကန်ဖြစ်ဖမ်းဆီးခေါ်ဆောင်သွားတယ်လို့အခု9ရက်အတွင်းလောက်မှာလည်းအစ္စရေးနိုင်ငံတွေကိုဒုံးကျည်တွေနဲ့ထောင်နဲ့ချီဆက်တိုက်ပစ်ခတ်နေကြောင်းဆိုပါတယ်။ဂါဇာကမ်းမြောင်ဒေသကပြည်သူ 2,600 ကျော်စစ်ပေးလွတ်မထင်းတဲ့နေရာတွေကိုထွက်ပြေးနေကြပြီးအများစုကကုလသမဂ္ဂကျောင်းတွေမှာဝင်ရောက်ခိုလုံနေကြတယ်လို့အချို့ကအင်းဒီဂျင်နိုင်ငံတွေကိုထွက်ပြေးနေရပါတယ်။အစ္စရေးအစိုးရကတနင်္လာနေ့အော်တိုဘာ9ရက်နေ့ကစလို့ဂါဇာကမ်းမြောင်ကိုစားနပ်ရိက္ခာရေလောင်စာနဲ့စေဝါတွေတင်သွင်းတာကိုပိတ်ထားလိုက်ပါတယ်။အီရန်နိုင်ငံရဲ့ဝန်ကြီးကတော့ကြာသတင်းနေ့ကအော်တိုဘာ12ရက်နေ့ကအီရန်နိုင်ငံကိုရောက်ရှိလာပြီးတော့လက်ဘရွန်နိုင်ငံကိုလည်းတွားရောက်မယ်လို့ခန့်မှန်းထားပါတယ်။လက်လော့တိုက်ပွဲအတွင်းကြာဆုံးခဲ့တဲ့အစ္စရေးစစ်သည်တွေရဲ့အောင်းမွေပွဲပုံတစ်ခုကိုလည်းအစ္စရေးတပ်မတော် IDF ကတွစ်တာမှာအခုလိုမျိုးတင်လာခဲ့တာတွေ့ရပါတယ်။ဟာမတ်စ်တို့စတင်တိုက်ခိုက်တဲ့9ရက်နေ့ကနေ15ရက်နေ့ထိအစ္စရေးစစ်သည်ပေါင်း259ဦးကြာဆုံးခဲ့ပြီးတော့ပြည်သူ1300သေဆုံးပြီး1200ကျော်ဒဇာဂန်အဖြစ်အဖမ်းခံထားရတယ်လို့သတင်းတွေအရသိရပါတယ်။အဲဒီလိုပဲတပတ်မှလည်း15ရက်နေ့အထိဂါဇာကိုဘုံးကျဲမှုအတွက်ကလေး900ပါဝင်ပြည်သူပေါင်း 2,200 ကျော်တည်ဆုံခဲ့ရပြီလို့ဆိုပါတယ်။ပြီးတော့အဲဒီမှာနောက်ထပ်သတင်းတစ်ခုကတော့ McDonald's ဘာဂါဆိုင်တွေကအစ္စရေးစစ်တပ်ကိုအခမဲ့အစားအသောက်တွေထောက်ပံ့ပေးနေတယ်ဆိုပြီးတော့လူမှုကွန်ရက်မှာတင်ခဲ့ပြီးတဲ့နောက်မှာတော့ Laptop မှာ McDonald's ဆိုင်တွေစတင်ဖြည့်ဆည်းခံရတဲ့သတင်းကိုလည်းတွေ့ရပါတယ်။ဟုတ်ကဲ့အခုနောက်ဆုံးအနေနဲ့ကတော့စိတ်ဝင်စားစရာကောင်းတဲ့သတင်းတစ်ခုပြောပါမယ်။ဒါကတော့အမေရိကန်နိုင်ငံသားရေးဝန်ကြီးကတရုတ်နိုင်ငံသားရေးဝန်ကြီးနဲ့တွေ့ပြီးတော့စကားတခွန်းပြောဆိုခဲ့တဲ့ကိစ္စဖြစ်ပါတယ်။အဲ့ဒါကတော့ဘာလဲဆိုတော့အစ္စရေးကိုအခြားနိုင်ငံတစ်ခုသို့မဟုတ်အဖွဲ့အစည်းတစ်ခုခုကနေပြီးတော့မတိုက်ခိုက်ဖို့အရေးကြီးပါတယ်။ဒါမျိုးမဖြစ်စေဖို့တရုတ်နိုင်ငံအနေနဲ့တားဆီးပေးဖို့တောင်းဆိုပါတယ်ဆိုတဲ့သတင်းတည်း
ထွက်ပေါ်လာခြင်းဖြစ်ပါတယ်ဟုတ်ကဲ့အခုကျွန်တော်တို့စူးစိတင်ဆက်မှုကိုတော့ဒီများနဲ့ကျင်းပ်ပေးပါဗျကျွန်တော်တို့နောက်နောက်အမြင်သိတဲ့အချိန်မှလည်းတမန်တင်ဆက်ပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ